လိုသီဆိုရှင်မြိုင်မှုမှာလည်းရေးမကြည့်ဘူးတခြင်းကိုအကောင်းဆုံးဖြစ်အောင်သီဆိုရှင်မြိုင်ခဲ့တာကိုတွေ့ရပါတယ်။ဒုက္ခမိုးစဲအောင်ငါတို့ဆောင်နေတော့တော်လိုက်ပါချောခိုင်းတော့ပြောစရာတွေမရှိဘူးချစ်ခုနေရောတော့ဘဝကုန်ပြင်းနေတော့တော်လိုက်ပါလမ်းခွဲတော့I'm your new abu Cut my mood I do Nazi ne we ma la te mu Ma ko kwe ne Che ka ba ma yip chi mu Me nga go me lai to Nyo li che ta ra ma bi no Ey me ka ku ma phi ma la do ဆောလာထော်ဝါကတော့ဒိုင်နွေစီကိုရှောက်လာချိန်မှာတီတီငိမ့်ငိမ့်ပဲရှောက်လန်းလို့လာပါတယ်ဂျီရောစမင်ပေါ့ပေါ့ကြီးမဟုတ်ပါလားတေချာစလီမတေချာဖြီးပြီးလီးပြီးတော့နောက်မှာထုံထသေးတယ်ပြောပါဦးဒီနေ့ဒီနေ့မှာဘာခံစားချက်တွေဖြစ်နေလဲဘယ်လိုတွေတွေ့နေပြီးတော့သုံးသပ်မိလဲအလိုက်ငယ်ကတော့ရေတုံးတဲ့တော့ဟုတ်တာပေါ့ငူတော့မူဘူးငူတော့ငူမနေ့ကတယောက်တည်းအခုကကိုဘလို့နေဘလို့ထင်လဲယုံကြည်ချက်ရှိလားဘလောက်ထိကိုလုံနိုင်တယ်လို့ထင်ခဲ့လဲမနေ့ကကျွန်တော်တကယ်အတန်ဝင်နေဆိုတာတော့သိတယ်ဒါပေမဲ့ကျွန်တော်အဲ့လောက်ထိဆိုနိုင်လိမ့်မယ်လို့မထင်ဘူးဟုတ်ကျွန်တော်အွန်နိုင်လိမ့်မယ်လို့မထင်ဘူးဒီမပြိုင်ကလေးကဟိုနိုင်ဝဲလောက်မှစားပြီးတော့အတန်မထွက်တော့တာဒီကအမပြောချင်တာအဆိုကပါနမှုရှိရတာမှန်တယ်။ဒါပေမဲ့အမတို့ကကြာအများနဲ့တရအဲ့လိုရွေးရတာဖြစ်တဲ့အတွက်ကြောင့်အမတို့ကအမရွေးအမတို့ကမထောက်ဘူးပေါ့နော်။အမရွေးခံဘူး။ဒါပေမဲ့အားလုံးဒီကောင်းလို့ဒီစိတ်မြင့်ပေါ်ရောက်လာကြတာ။အမတို့တုံးရောက်လဲတော်တော်ကုစင်စားပါတယ်။တော်တော်လေးဆုံးဖြတ်ရပါတယ်။ဘာလို့မဆိုရစေခြင်းပါစေခြင်းနဲ့စိတ်ချအမဆိုတခါလေကြာအကဲဖြတ်နေနေဟာဂျူနီယာပြတာပြအမမျက်နှာကြီးကစပုတ်နေရမယ်ပရိသတ်တွေကပြောမှဒီမိမတို့တော့မျက်နှာပုတ်တာပဲနော်ဆိုမဟုတ်ဘူးအဲ့အမသားတို့အတွက်ခံစားပေးနေတာကြည်လားအဲ့ဒီမင်းမှလည်းအတန်ကာလာရှိတယ်ဒါရဲ့အဲ့ဒီဟာကိုအမတို့ကသိတယ်ဒါကိုအမတို့ကသဘောကျလို့မင်းကိုဒီ top 20အထိကိုဆွဲလာကြတာပေါ့ဟုတ်တယ်မလားနော်နေရတာနော်ခုနပြောလို့တူတော့ညာလဲပေါ့ဒါရဲ့ခုနအားနေချက်လေးတွေတန်ထီတာလေး view site တာလေးတွေကအဲ့ဒီမှာသွားပြီးတော့တိတိကျကျကြီးပေါ်လင်းသွားတာလေးတွေ့ရတာပေါ့နော်။ကဲချိန်ကျလာပြီဆိုတော့လေမင်းတွေကတော့ဖြည့်ပေးရအောင်ပေါ့နော်။ကိုကပဲမင်းကိုဖြည့်ပေးမယ်။ညီလေးကိုရဲ့အဖြေကတော့ Yes ။တော်ပြီကိုမြစ်တက်သွားပြီလို့ပြောချင်ပါတယ်။ဟုတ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 ်ပြီနော်။ဒီတဲ့အားရပါရပြုံးမှုရတယ်ဟေးဟောဆိုလာထော်ဝါကတော့ top 10လေးကိုပါဝင်နိုင်သွားပြီဆိုတော့ရှေ့လျှောက်အခုထပ်ပို့ပြီးကောင်းအောင်စူးစမ်းရတော့မှာပဲဖြစ်ပါတယ်ဒီအစင်းကကျွန်တော်မပါဘူးဆိုရင်တော်တော်လေးကိုစိတ်ဓာတ်ကြမှာဒါပေမဲ့အခုကျွန်တော်တို့အခွင့်အရေးရှိပြီဆိုတော့ဆက်စူးစမ်းလို့ရပြီကျွန်တော်စူးစမ်းမှာပါဟုတ်ဝင်းနဲ့တယောက်ဖြစ်ဝင်းနဲ့တယောက်ဖြစ်အောင်လည်းအရင်မထားပါဘူး